ဲ့ကျွန်တော်မိတ်ဆွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသေးဗျာနော်အဲ့တော့ကျွန်တော်မိတ်ဆွေတွေဘယ်နေရာပဲတော်တော်ဘေးဥပ္ပန်တွေကင်းဖို့လိုတယ်ရန်သူမျိုး၅ပါးမချင်မနစ်တတဲ့သူကိုမလို့မလို့မုံတာတဲ့သူမုံတီးတဲ့သူပေါ့အဲ့တလို့ဟာမျိုးတွေရနေပြီးတော့ဘေးရန်တွေကင်းဖို့အတွက်ကိုသွားတဲ့လမ်းကြီးဘယ်နေရာပဲတော်တော်သွားလမ်းတာပြီးလာလမ်းဖြောင်းဖို့လိုတယ်အဲ့တော့အဲ့တလို့မျိုးအခက်ခဲတွေရနေပြီးတော့လွတ်မြောက်ပြီးတော့သွားလမ်းတာပြီးလာလမ်းဖြောင်းစေဖို့အတွက်ကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့ဒါကတော့ရှေ့လူကြီးသူမတွေကဘယ်နေရာပဲသွားအဲ့တော့ကိုသွားမဲ့အရက်ကိုရီမှန်းပြီးတော့မိမိရဲ့ဥကောင်းတစ်ပတ်စာကိုဥကောင်းတစ်ပတ်စာအဲ့ဥကောင်းတစ်ပတ်စာကိုသက်စစ်လောက်ရတယ်ဥမာကိုယ့်ရဲ့အသက်က35နှစ်ရှိတယ်ဆိုကြပါစို့ကိုယ့်ရဲ့ဥကောင်းကို35ဘက်ပတ်ဘာနဲ့ပတ်ရမလဲဆိုလို့ရှိရင်ဖျောင်းတိုင်းမှာဖျောင်းတိုင်းမှာထည့်ထားသောချီမျိုးရရင်ပိုကောင်းတယ်ဖျောင်းတိုင်းထဲမှာထည့်ထားတဲ့ချီเนาะအဲ့ဒီချီတွေကသူကချီသားစစ်စစ်ဖျောင်းတိုင်းထဲမှာထည့်ပြီးတောင်းတဲ့ချီရအဲ့ဒါကကျိုးရောင်းတဲ့ဆိုင်တွေမှာဝယ်လို့ရတယ်နော်အထုံးလေးတွေပေါ့နော်အထုံး1500 2000ဆိုလို့ရှိရင်အများကြီးသုံးလို့ရတယ်အဲ့ဒါလို့ခြီမျိုးဝယ်မယ်ဝယ်လဲပြီးလဲပြီးတော့ကိုယ့်ရဲ့ခေါင်းကိုတိုင်းမယ်နော်ဘလို့ပဲတိုင်းဥကောင်းတစ်ပတ်စာရအောင်တိုင်းမယ်တိုင်းပြီးတော့အဲ့ဒါကိုအပတ်ကြီးကကိုယ့်ရဲ့အသက်နဲ့ထပ်တူပေါ့နော်အဲ့ဒါမျိုးပတ်လဲပြီးတော့တိုင်းပြီးတော့အဲ့ဒါကိုမီးစာလုပ်ပြီးတော့ဖျားမှမီးပူဆိုရတယ်အဲ့လိုမျိုးလှုပ်လိုက်လို့ရှိရင်ကျွန်တော်မိတ်ဆွေတွေအားလုံးကသွားလမ်းပါပြီးလာလမ်းဖြောင်းပါလိမ့်မယ်နော်အဲအဲ့ဒါလေးကျွန်တော်လာပြောတာပါကဲအဲ့တိုင်းလှုပ်မယ်နော်ဥကောင်းကိုသက်စေမြင်သက်စေမိစာလှုပ်မယ်လှုပ်ပြီးတော့အဲ့ဒါကိုဖះမှမိဘူးဆိုမယ်ကျန်တဲ့ဘာသာဝင်တွေကလည်းကိုယ့်ရဲ့ဖះရှင်ထံကိုတိုင်တယ်ပူဇော်လို့ရပါတယ်လွတ်လပ်သောနေရာမှာမိဘူးဇော်ပေးတာပဲအဲ့တော့မိဆိုတာကအလင်းရောင်ပါပဲနော်ကြိုက်သလိုလှုပ်လို့ရတယ်မိဘူးဇော်တာအများသူကလင်းအောင်လည်းလှုပ်လို့ရတယ်ကို့အိမ်မှာလင်းအောင်လည်းလှုပ်လို့ရတယ်ကြိုက်သလိုလှုပ်ကြိုက်သလိုကိုညံရှိသလိုသုံးပါဗျာနော်ဗုဒ္ဓဘာသာမှမဟုတ်ဘူးကျန်တဲ့ဘာသာဝင်တွေလည်းကြိုက်သလိုသုံးလို့ရပါတယ်ကဲကျွန်တော်ကြော်စင်ဖတ်ပါကျွန်တော်မိတ်ဆွေတွေအားလုံးအဆက်အသွယ်အဆင်ပြေပါစေနော်